ကျွန်တော်ရဲ့ပထမဆုံးခွေပေါ့နော်ဒီထဲမှာတခြင်းအပုပ်ကြီးကတော့ဆက်သုံးပုပ်ပါတယ်အာဒီထဲမှာအမျိုးအစားတွေအနေနဲ့ကတော့ဟိုကျွန်တော်တော်တော်ဆုံဆုံလေးဖြစ်အောင်ဆိုပြီးတော့မှထည့်ထားပါတယ် rock တခြင်းတွေပါမယ် pop တခြင်းချိုချိုလေးတွေပါမယ်အာပြီးတော့မှ jazz တခြင်းတစ်ပုပ်ပါပါမယ်ဟုတ်ကဲ့ပြီးတော့မှကျွန်တော်တို့ဒီပေးတာ TVS ကိုပေါ်ရတယ်ဒီကနေ့အနေနဲ့ကတော့ဆီယာဆော့ခုဆဲကိုအောင်လာကိုသွန်းပူကိုလျံပီနဲ့ကိုအထန်းတို့ရတယ်ဟာရေးဆက်ပေးထားပါတယ်ဒီအခွေလေးတော့ကတော့ကျွန်တော်တနစ်ခွဲလောက်ပေါ့နော်အချိန်ယူပြီးတော့မှဟိုပြင်ဆင်ခဲ့ရပါတယ်အခက်ခဲတွေကတော့အများကြီးပါပဲဟုတ်ကဲ့ဒီကောင်းစင်မတော်ရဲဖက်နဲ့ပေါ့နော်ပေးဖြည့်ရတဲ့အကြောင်းရင်းကတော့ကျွန်တော်ဒီတချင်းလေးကိုဟိုတေးဆရာကျွန်တော်ပြခဲ့ရတဲ့ကျွန်တော်ဒီတချင်းလေးကိုအရန်ကြိုက်တယ်ဘာဖြစ်လို့ဆိုတော့တချင်းလေးရဲ့အတိတ်ပဲလဲကြိုက်တယ်တချင်းရဲ့ form လဲကြိုက်တယ်ဟိုပြီးတော့မှဒီနာမည်ကပေါ့နော်မတော်ရဲဖက်နဲ့ဆိုတာလူငယ်တက်လဲဟိုလူငယ်နဲ့လဲအကြိုက်တူမယ်လို့ကျွန်တော်တင်လို့ဒီတချင်းလေးကိုဟောဒီနာမည်လေးကိုပေးဖြစ်တာပါဟုတ်ကဲ့မော်ဒယ်ရပ်ပုံတော့ဆက်နေပြီးတော့ကတားလဲလို့လည်းတင်ပါတယ်ဒီတော့ဒါကဟိုပုံမှန်ကြိုးလေးဆက်တဲ့ပြထားပါကျွန်တော်တို့ကတော့ business လို့ကျွန်တော်တို့ကကျတော့လူတစ်တွေပေါ့နော်လူတစ်တွေဒီအမှုပညာလောကမှာကတော့ကျွန်တော်တို့ကဟိုပေါ့ဆလို့တော့ပြောလို့မရသေးပါဘူးဒါပေမဲ့ဟိုကျွန်တော်တို့အားပေးကြပါကျွန်တော်တို့ရဲ့အချိန်ငယ်လေးကိုတစ်ချက်ဟိုလေ့လာပြီးတော့မှကျွန်တော်တို့ရဲ့ဟိုတခြင်းတွေပေါ့နော်အားပေးပြီးတော့မှဟိုအချိန်ညံပေးပြီးတော့မှဝေဖန်ပေးကြပါအားပေးကြပါလို့ပြောချင်ပါတယ်အားလုံးကျေးဇူးများတင်ပါတယ်